မင်္ဂလာပါရှင်အလဲပဲရုတ်တရက်မလ28ရက်နေ့နေ့လည်ခဲ့တဲ့တိုင်းရဲထုတ်လွှင့်မှုအစီအစဉ်ကိုစတင်ပေးပါရမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့84နှစ်မြောက်တက်မတော်နေ့စီးပြအခမ်းအနားကိုတက်မတော်ကာကွယ်ရေးဦးစီးချုပ်မတက်ရောက်နိုင်တာကြောင့်ဒုတိယတက်မတော်ကာကွယ်ရေးဦးစီးချုပ်တက်ရောက်မေခွန်းပြောကြားတယ်ဆိုတဲ့သတင်းယခုနေ့ရန်ကုန်မြို့တော်မဟာတကြံအတွက်တကြံမန်တက်အကြီးအလတ်နဲ့လမ်းလျှောက်တကြံစုစုပေါင်း32ခုရှောက်ထားခဲ့တယ်ဆိုတဲ့သတင်းယခုနှစ်ငါမဖမ်းရရာသီအတွင်ဖြေလျှော့မှုမရှိဘဲငါဖမ်းခွင့်ပိတ်မယ်ဆိုပါကအချိန်ကာလကိုလျှော့ချရင်ငါလုပ်ငန်းအဖွဲ့ချုပ်တောင်းဆိုတယ်ဆိုတဲ့သတင်းရိုက်တာသတင်းထောက်နှစ်ဦးအတွက်ပြည်ထောင်စုတရားလွှတ်တော်ချုပ်မှ၎င်းတို့ရဲ့ရှေ့နေကပြင်ဆင်မှုအကြောင်းပြချက်73ချက်ကိုအပိသက်လျှောက်လက်ချက်ပေးတယ်ဆိုတဲ့သတင်းတောင်ငူမြို့ရဲ့ပထမဆုံးအကြိမ်လမ်းလျှောက်တကြံကိုဘုံမူဖိုးကုန်းလမ်းမှာပြုလုပ်မယ်ဆိုတဲ့သတင်းထိုင်းရွေးကောက်ပွဲအပြီးလူထုထောက်ခံမဲ့အတာရထားတဲ့စစ်တပ်ကြောထောက်နောက်ခံပြုပါတီကအစိုးရဖွဲ့နိုင်ရဲ့အခြေအနေကောင်းနေတယ်ဆိုတဲ့သတင်း Apple ကရုပ်သံလုပ်ငန်းတို့တိုးချဲ့ဝင်ရောက်လာတယ်ဆိုတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဦးဆုံးသတင်းတစ်ပုဒ်အနေနဲ့84နှစ်မြောက်တက်မတော်နေ့စီးရီးပြအခမ်းအနားကိုတက်မတော်ကာကွယ်ရေးဦးစီးချုပ်မတက်ရောက်နိုင်တာကြောင့်ဒုတိယတက်မတော်ကာကွယ်ရေးဦးစီးချုပ်တက်ရောက်မေခွန်းပြောကြားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နေပြည်တော်မှာကျင်းပတဲ့84နှစ်မြောက်တက်မတော်နေ့စီးပြအခမ်းအနားကိုကျန်းမာရေးအခြေအနေကြောင့်တက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်မတက်ရောက်နိုင်ခဲ့ဘူးလို့သိရပါဗျ။ဒါကြောင့်တက်မတော်ကာကွယ်ရေးဦးစီးချုပ်ကိုစားဒုတိယတက်မတော်ကာကွယ်ရေးဦးစီးချုပ်ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းကပဲတက်မတော်နေ့မိန်ကွန်းပြောကြားတာနဲ့တက်ဆစ်စေတာတွေပြုလုပ်ခဲ့ပါဗျ။ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်မတက်ရောက်နိုင်တာဟာမနေ့ကရုံးစင်းချိန်မှာခြေလျှော်လဲခဲ့တဲ့တရားကြောင့်ဖြစ်ပြီးအခြားကိစ္စမရှိဘူးလို့တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကပုံမှုချုပ်ဇော်မင်းထွန်းကမီဒီယာတွေကိုအတိအပြပြောကြားခဲ့ပါတယ်။တက်မတော်ကာကွယ်ရေးဦးစီးချုပ်ကလည်းဒီကရုံစင်းတဲ့အချိန်ရုံစင်းတဲ့အချိန်မှာတော်တော်ကျွန်တော်ချော်သွားတဲ့တူတူဘောင်းနိုင်ဖြစ်ပါတယ်။တက်မတော်နေခန္ဓာကျွန်တော်ကတောက်လျှောက်တနားရီခွဲ့နှစ်နာရီလောက်မတက်ရမတက်ရတဲ့အချိန်ခြားကိစ္စမရှိဘူး။ကျမကြီးကလည်းကျမကြီးကိစ္စမလို့ဒီဘောင်းနိုင်ကိစ္စသိရှိဖို့ဝါးရီပေါ့။အဲ့ဒါလေးစစ်တပ်ကတော့အမှတ်စဉ်34ကျောင်းစင်ပွဲတုန်းကလည်းဗိုလ်ချုပ်မူကြီးတန်းရွှေတက်ရောက်ရမှာဖြစ်ပေမဲ့ကျမ်းမာရေးအရှင်ကြီးကြောင့်အတွင်မူနဲ့ဒုတိယဗိုလ်ချုပ်ကြီးတင်ဦးတက်ရောက်မိန်ကွန်းပြောခဲ့ရတဲ့ဖြစ်စဉ်မျိုးရှိခဲ့ဘူးတယ်လို့ဗိုလ်မှူးချုပ်ဇော်မင်းထွန်းရဲ့ပြောကြားချက်အရသိရပါတယ်။ဆက်လက်ပြီးယခုနှစ်ရန်ကုန်မြို့တော်မဟာတကြံအတွက်တကြံမန်တက်အကြီးအလတ်နဲ့လမ်းလျှောက်တကြံစုစုပေါင်း32ခုရှောက်ထားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အခုနှစ်ရန်ကုန်မြို့တော်မဟာတကြံအတွက်တကြံမန်တက်အကြီးအလတ်နဲ့လမ်းလျှောက်တကြံအပါအဝင်စုစုပေါင်း32ခုရှောက်ထားခဲ့တယ်လို့ရန်ကုန်မြို့တော်စီပင်တရားရေးကော်မတီထံမှသိရပါဗျ။မလ25ရက်နေ့ကတကြံမန်နဲ့ရှောက်လွှာပုံစံတွေကိုနောက်ဆုံးထားခွင့်ပြုခဲ့တာဖြစ်ပြီးရှောက်လွှာစုစုပေါင်း103ဆောင်ထုတ်ယူသွားရမှာပြန်လည်တင်ပြလာတဲ့ရှောက်လွှာ32ဆောင်ရှိတယ်လို့ရန်ကုန်မြို့တော်စီပင်တရားရေးကော်မတီမှအတွင်းရေးမှူးကပြောပါဗျ။ငန္ဒရှောက်လွှာဝယ်ယူသွားတာတော့103ဝယ်ယူသွားတာမဟုတ်ထုတ်သွားတာပေါ့လျှောက်လွားတော့လကားပေးတာပါ103ဆောင်ရှိတယ်ပြန်လဲတင်ပြလာတာက30နဲ့2ဆောင်အကြီးက18ခုအလတ်က10ခုလမ်းလျှောက်တကြံ3ခုအဲနောက်ဆုံးတစ်ခုကဟောလမ်းလျှောက်တကြံဟိုဟောဖြစ်4ခု4ခုရန်ကုန်မြို့တော်မဟာတကြံမှာမန်းနဲ့အကြီးအလတ်နဲ့လမ်းလျှောက်တကြံအပါအဝင်35ခုဆောက်လုပ်ခွင့်ပြုပေးမယ်လို့ရန်ကုန်မြို့တော်စီပင်တရားရေးကော်မတီကပြောကြားထားပါပဲ။လာရောက်လျှောက်ထားရမှာမန်းနဲ့အကြီး18ခုအလတ်10ခုနဲ့လမ်းလျှောက်တကြံ4ခုသာလျှောက်ထားတယ်လို့သိရပါဗျ။ရန်ကုန်မြို့တော်စီပင်တရားရေးကော်မတီအနေနဲ့မဟာဗန္ဓုလလမ်းပန်းချံတွင်သာမန်းနဲ့ဆောက်လုပ်သွားမှာဖြစ်ပြီးယခုနှစ်မဟာတကြံပွဲတော်မှာကံတော်ကြီးပတ်လမ်း၊ကဘာအေးဖရားလမ်း၊တက္ကသိုလ်ရိပ်သာလမ်းနဲ့အင်းရလမ်းမှကုတ်ကိုင်းမီပွိုင်းချားတွေကိုမန်းနဲ့ဆောက်လုပ်ခွင့်မပြုတဲ့လမ်းများအဖြစ်သတ်မှတ်ထားကြောင်းသိရပါဗျ။အဲ့ဒါကတော့လုံးမဲ့လူမရှိရင်တော့စီပင်စီစဉ်တဲ့လုံးမှာဘာဗန္ဓုလပန်းချံဟုတ်ကဲ့စီပင်စီစဉ်တဲ့လုံးမှာစီပင်စီစဉ်တဲ့တတိယပဲလုံးတယ်။ကျနာကတော့လျှောက်လုံးမဲ့လူမရှိရင်တော့မလုပ်ဘူးပေါ့နော်။ဟုတ်ကဲ့ပါမန်းနက်အကြီးများအဖြစ်မျက်နှာစာအရှိပေ120မှပေ150အနောက်ဘက်သို့ပေ40နဲ့အမြင့်ပေ20ထိဆောက်လုပ်ခွင့်ပြုထားပြီးအာမခံစပေါ်ငွေကျက်သိန်း200တရာမှာဖြစ်ကမန်းနက်အလက်ဆောက်လုပ်ပါကမျက်နှာစာအရှိပေ50မှပေ130အနောက်ဘက်ကိုပေ30နဲ့အမြင့်18ပေအထိဆောက်လုပ်နိုင်ကအာမခံစပေါ်ငွေကျက်သိန်း200တရာမှာဖြစ်ကြောင်းရန်ကုန်မြို့တော်စီပင်သားရေးကော်မတီကအသိပေးထားပါတယ်2018ခုနှစ်ကဖျော်ဖြေရေးမန်းနက်35ခုဖျော်ဖြေရေးနဲ့ရေကစားမန်းနက်60ခု
Susubang Mana, Gozan Aku Quimbu Melo, Jinya Taget Bime, Mana Donze Joda, Salo Kejau, Yango Miro Sibintai Comedy, Madame Yaya Tiavare. Shakuni, Nama Paya, Shadi, a drain Pishomu, Mashibe, Napan Quip Big Miss Subaga, a Tengalago, Shotaye, Nalunga, a Puerto Downsure, Suratring or Densep Bivame. Shakuni, Nama Paya, Shadi, a drain Pishomu, Mashibe, Napan Quip Big Miss Subaga, a Tengala, Shotabo, Nalunga, a Puerto got Downsure, Dipya Tarelu, Melana Sataya Niga, Bilode, Nalunga, a Puerto Poma, Dwiso Quema, a Puerto Utri, a Dreamu, Uin Tanga, your Javare. ဒီဘောမှာတင်ပြမှုတွေရှိတယ်တချို့အုပ်စုလိုက်ဖွဲ့ပြီးတော့တင်ပြတယ်ခါမှာလုံးဝဒီလိုအထိချမယ်ဆိုရင်နှစ်လောက်ပဲခါပါတစ်လောက်လျှော့ပြီးပါဆိုတာမျိုးပေါ့เนาะလုံးဝ ဒီလိုပြောပြိမဲ့နေသားရှိတယ်ပြီးရင်ဖြေလျှော့မှုလည်းလုံးဝမတုံ့ပြန်တဲ့ကျွန်တော်တို့ဒါပြင်ငါးမဖမ်းရယာတိနဲ့ပတ်သက်ကတိုင်းနဲ့ပြည်နဲ့အစဉ်လိုက်တင်းပြတောင်းဆိုမှုတွေရှိခဲ့ပြီးရခိုင်နဲ့အေရီတိုင်းက၄ဆ၅ရက်ရန်ကုန်တိုင်းတနင်္သာရီတိုင်းမွန်ပြည်နယ်တွေကရက်၆၀အထိစသဖြင့်ပိတ်ရက်လျှော့ချဖို့တင်ပြခဲ့တယ်လို့လည်းပင်လယ်ငါးဖမ်းလုပ်ငန်းရှင်များအသင်းအထွေထွေ
งานเนี่ยปัตตาเดอเอาเชลโลดาริบาที่ค่ายนายมูชิเดลุเลซูเนมูเรปิโลเคราพิบาร์เร่นอกจากตัวเดียวเนี่ยไรเดอร์ตัวเดียวหน้าอู่อัดด้วยปีหลังสุดที่ยาลดต่อจมมาแล้วเขาหนุ่ยเชนี่ก็เปลี่ยนเสื้อมุอจังเปียเจสต้องเจ้าก็อภิเษกชาวเลเจปีเดียสุดเดือนงูเดือนสับปีบ่าวเองไรเดอร์ตัวเดียวหน้าอู่อัดด้วยปีหลังสุดที่ยาลดต่อจมมาแล้วเขาหนุ่ยเชนี่ก็เปลี่ยนเสื้อมุอจังเปียเจสต้องเจ้าก็อภิเษกชาวเลเจปีเกเรลุตียาวเองรายการตัวนี้เราอุปถัมภ์ได้กู้วาลุ่นเนี่ยกู้จอสูรุ่ยยูกังกูแทนที่อายุงกับปาลักเฮเรด้วยปีหลังสุดที่อาลุ่นเราเจ้าตัวนี้เราสกู้กูเนี่ยพี่วายละที่ยังนี่ก็พิเศษมุดเต็มปีกเก็บหน้ามาล้านนั่นเสียชาวนี่มาแล้วเขาเนี่ยชินีพิทุกสุบาที่อาลุ่นเราเจ้ามาปีเดียวชาวเลเจปีเกิดอาชีพอะไรที่อาลุ่นเราชินีอุกเข้มองสกากูลุบยาวอะไรโอเคดีกันเนี่ยเราจินโรุดีพิเศษมุดด้วยปีเดียวชาวเลเจปีปีเดียวชาวเลเจยังแต่ก็สภาวะยังจินโรก็เจ้าท่าดุนยาด้วยกูว่าเราหนุ่มด้วยจะมาทราบอีกหรอกเจ้าเลยจะปีไปไปหรอกจะรู้ว่าอยู่กันยี่น้องอ่ะจะรู้ย้อนทับอีกแล้วมันเต็มหัวนี่อภิษฎมือเจ้าพี่อาจจะสัตว์ลงเจ็บหรอกนะไอ้สัตว์เนี่ยพอจะรู้ที่การทำปีไปเลยยังตัวเจ้าเลยจะปีอามาในงานสิ่งทองยาเต็มใจอย่างด้วยที่อาตุจิกาคุณพิวเกเรด้วยสิงคโปร์สิ่งทองเนี่ยไอ้นี่อาสิ่งทองยาเต็มใจกันจ้าที่อาตุจิกาเช่นนี้อุกเข้มองสกัดสุบารีในงานสิ่งทองที่พอจะเต็มใจคุณพิวที่อาตุอยู่ดาวมอินเดียเสียทุ่งสีเลยสิงคโปร์เสียทุ่งสีเลยแล้วเดี๋ยวทุกอย่างเลยคุ้มอยู่ไว้พอจะจันทร์ว่าไม่ได้ยังขนาดาในงานยาสีโดนชิดต่อเลยไปจันทร์ว่าดีปูมาดีอุบลีเนี่ยจะไอ้ในงานนี้มาเลยดีอุบลีอาชีพไปแล้วดีมาตัวรู้เนี่ยนำมูลนานเนี่ยตัวรู้ว่าเราพอรู้ลูกเขยได้สุราห์ตีสีพูดด้วยจันทร์เดี๋ยวเดี๋ยวพี่ว่าเราเต็มกว่าเราจะเข้ามาเลยแล้วทุกอย่างเราไอ้สิงคโปร์เสียทุ่งเนี่ยว่าเสียทุ่งอินเดียเสียทุ่งไอ้สิ่งที่นี่ไม่ได้เราบาลสุดออฟฟิเชียลซีเครตที่สู้ว่าช่วยเช็คเอกุบเลยฮะแต่เรียนเท่าดีเนี่ยเรียนยากอยู่คนเดียวปฏิบัติการเช็คแต่เรียนเท่าดีเนี่ยเรียนยากอยู่คนตัวมูลีอะไรสมชัดเด็กพี่รอตัวกงลุงเอาอยู่งะอันนี้ไปทำอะไรกงลุงเปย์ชาติเด็กสิ่งที่นี่ไอ้เราเตรียมยาแล้วจะทำไง
Biang tu dia alat dua jam, mah bida cakap leje, bika dole semua muka media mah mencari mah mago mesti siapa dia jauh, ukhe mah sokap jawari. Kualun aku jauh seuru ni ni, jauh kedua biang tu dia alat dua jam mah bida cakap leje, bi mago mesti siapa bi, lekau ni ni, lekau song gua mualin cabi mimi ni file, mian song lumiau sejengjang. Kualun ya seni pedu mabang imo kapio jawari. Raya tu ni dah nak upi dek kualun aku jauh seuru a, nengen aku luwe che, elu ni ni tahun ni aku ni si cama jawari. ตางูมิ้วเย่ปฐมาซงอัจฉิณแลชอกตะจังโกบมุโพโกแลมาปิลุ่มเมสุเรตะเรงโกเต็นเสร็จไปบาเมปะโกไรเดตาจีตางูมิ้วเย่ปฐมาซงอัจฉิณแลชอกตะจังโกมิ้วเย่อธิกแลมาจีผิดเดบมุโพโกแลมาปิลุ่มเมโลตางูมิ้วเนอุจุยมูแทงอะตียาบาเร บมุโพโกแลมาแลชอกตะจังจิมาผิดเดจังโกมิ้วเนอุจุยมูแทงอะตียาบาเร แล้วชาวตะจังก็กูรู้โหเนี่ยนี่ซะมั้ยบ้านชื่ออันนี้พี่รอโหตะเป็นชื่อที่ที่พี่ตะเป็นชื่อที่นั้นที่อยู่ไอ้มาซะมั้ยแล้วแล้วไอ้ตะกูกูรู้ดีอันนี้พี่รออุกมองดีดีตั้นโนตะกะไอ้ตะกะดีลาเลยตะกะดีลานี่ไอ้มาบาเลอภเวเลยคอมเมดี้ตัวตีจ้าภเวไปมาตีจ้าไอ้นี่ติดพี่รอกูรู้คอมเมดี้ตีจ้าภเวพี่รอมาไอ้ดิปฐมยาถะรอโหเนี่ยบ่มันดลีดิสตูดิดาดิดาเนี่ยซะยินเปลี่ยนปิ้วซูอ่ะมาบ่กูซอแล้วไอ้
ဒီကဘုမန္တကလည်းတီးကြပေါ့ဘွာလမ်းချောက်တကြံလည်းတီးအိုအဲ့တကြောတဲ့ပဲပေါ့နော်တန်ကုမျိုးမှာလမ်းချောက်တကြံကျင်းမနိုင်မှုတန်ကုမျိုးမှာတက္ကသိုလ်ကျောင်းသားဟောင်းများကကနအူးညီနိုင်ဆွေးနွေးမှုများကိုအကြိမ်ကြီးပြုလုပ်ခဲ့ပြီးနောက်မလ၂၆ရက်မှာတန်ကုခရိုင်အုပ်ချုပ်ရေးမှူးချုပ်မှာအတီးပြုအစည်းအဝေးများပြုလုပ်ခဲ့တယ်လို့သိရပါတယ်ဒါအပြင်ယခုနှစ်ထောင်စကိုခုနှစ်ဝဟဒကျန်ပွဲ
Kune, Maha, the Jampuero Nai, Baho Manda Abawi, Pyopye Mandaji Kunaku Shige Baring. Dangum Yoshi Pyopye Mandamia Anet, Taka Tila Yigaza Mandama, Myoboshi, Takadu Jangna Hangimia Usang Jimaga, Tangua Shisashi Kune Galamiama, Tinsha Kede, Yigaza Manda Kupi Bay, Tangua Shisashi Kune Nabayma Sadimido. နှစ်30ကျော်ပြောက်ွယ်သွားခဲ့တယ်လို့သိရပါတယ်။2019ခုနှစ်မဟာသင်္ချံပွဲတော်မှာပြန်လည်ပါဝင်လာခဲ့ကယခုနှစ်2019ခုနှစ်မှာတတိယအထင်မြောက်ပြန်လည်ပါဝင်လာဖြစ်ပါတယ်။နိုင်ငံတော်အသင်းကိုတင်ဆက်ပေးပါမယ်။ဦးဆုံးနိုင်ငံတော်အသင်းတစ်ပုဒ်အနေနဲ့ထိုင်းရွေးကောက်ပွဲအပြီးလူလူထောက်ခံမဲ့အတာရထားတဲ့စစ်တပ်ကျောထောင်းနောက်ခံပြုပါတီကအစိုးရဖွဲ့နိုင်ရဲ့အခြေအနေကောင်းနေတယ်ဆို
င်ကျင်းပခဲ့တဲ့ရွေးကောက်ပွဲအပြီးမှာနိုင်ငံရေးပါတီတွေဟာအစိုးရဖွဲ့နိုင်ဖို့အတွက်မလ26ရက်နေ့မှာအပြိုင်ဆိုင်ကြိုးပမ်းခဲ့ကြပြီးလက်ရှိမှာတော့လူထုထောက်ခံမဲ့အသာရထားတဲ့စစ်တပ်ကြောထောက်နောက်ခံပြုပါတီကပဲအစိုးရဖွဲ့နိုင်ဖို့အခြေအနေကောင်းနေတာဖြစ်ပါတယ်မလ24ရက်နေ့မှာရွေးကောက်ပွဲအကြိုရလဒ်တွေတစ်စိတ်တစ်ပိုင်းထွက်ပေါ်လာခဲ့ပြီးနောက်စစ်တပ်အစိုးရကိုစားပြုဖလန်ပရာချရက်ပါတီဟာလူထုထောက်ခံမဲ့ 9.6 တန်းခန့်ကိုမမျှော်လင့်ဘဲရရှိခဲ့တာကြောင့်စစ်တပ်အစိုးရဟာအယက်သားအစိုးရအဖြစ်အာဏာပြန်လည်ထိန်းချုပ်နိုင်ပြီးအာဏာသိမ်းစစ်တပ်ကောင်းဆောင်လက်ရှိဝန်ကြီးချုပ်ပရာယုတ်ချန်အိုချာကပဲဝန်ကြီးချုပ်အဖြစ်ပြန်လည်ရွေးကောက်ခံရဖို့အခြေအနေကောင်းနေတာလည်းဖြစ်ပါတယ်အနာသိန်းခံရမှုကြောင့်နိုင်ငံကနေထွက်ပြေးနေရတဲ့ဝင်ကြီးချုပ်ဟောင်းတဆင်ရှင်နာဝဲရဲ့မိသားစုနဲ့ဆက်နွယ်တဲ့ဖြူတိုင်းပါတီကမေ94ရာခိုင်နှုန်းရေးသွက်ပြီးချိန်မှာတော့လူထုထောက်ခံမဲ့ရရှိမှုမှာစစ်ဘက်ကိုစားပြုပါတီထက်၄သိန်းကျော်ရောင်းနေခဲ့တယ်လို့သိရပါဗျ။အောက်လွှတ်တော်မှာတော့ဖြူတိုင်းပါတီဟာမဲဆန္ဒနဲ့139နေရာအတွက်ရရှိထားပြီး69နေရာသာရရှိထားတဲ့ဖရန်ပရာချာရက်ပါတီကိုကျော်ကအမတ်နေရာအများဆုံးပါတီဖြစ်လာပွဲရှိနေပါဗျ။ပါတီနှစ်ခုလုံးကတော့အစိုးရတစ်ဖွဲ့ဖို့အခွင့်အရေးရှိကြောင်းအခိုင်အမာထုတ်ပြန်ထားတယ်လို့သိရပါဗျ။ဖြူတိုင်းပါတီကတော့စစ်အစိုးရဆန့်ကျင်တဲ့ညွန်ပေါင်းအစိုးရဖွဲ့စည်းနိုင်ဖို့အတွက်ထောက်ခံမဲ့၅တန်းကျော်ရရှိထားပြီးလက်ရှိမှာတတိယမဲအများဆုံးရထားတဲ့ပါတီတဲ့ Future Forward ပါတီနဲ့လက်တွဲဖို့လိုလားနေတယ်လို့သိရပါဗျ။ဘဏ်ကောက်အခြေစားရွေးကောက်ပွဲစောင့်ကြည့်လေးလာရေးအဖွဲ့တစ်ဖွဲ့ကတော့ထိုင်းရွေးကောက်ပွဲရဲ့ရှုပ်ထွေးတဲ့မဲယူတမှုစနစ်ကိုဝေဖန်ခဲ့ပြီးရွေးကောက်ပွဲအကျိုးမဲဆွဲစည်းရုံးရေးကာလကိုလည်းစစ်တပ်ကြောထောက်နောက်ခံပြုပါတီတိတိတတ်တာအသာရရှိအောင်လှုံ့ဆော်ထားတယ်လို့ပြောကြားထားပါဗျ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ Apple ကရုပ်သံလုပ်ငန်းတို့တိုးချက်ဝင်ရောက်လာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ iPhone ရောင်းအားမှမိခိုနေရခြင်းကိုလွတ်ကင်းစေဖို့အတွက် Digital ဝန်ဆောင်မှုနဲ့ Digital အကြောင်းအရာဖန်တီးမှုတို့ကိုပြောင်းလဲအာရုံစိုက်ရန်ကြိုးပမ်းနေတဲ့ Apple ကမတ်လ25ရက်နေ့မှာ Online ရုပ်သံအစီအစဉ်အသစ်ကိုကြေညာခဲ့ပါတယ်။Apple TV Plus
Apple TV Plus season ဟာလာဆင်ခြင်းနဲ့ online မှာရုပ်သံအစီအစဉ်များကြည့်ရှုနိုင်မှာဖြစ်ပြီးယခုနှစ်မှာနိုင်ငံပေါင်း100မှာစတင်လည်ပတ်သွားမယ်လို့ Apple ကပြောကြားခဲ့ပါတယ်။ဖန်တီးမှုတကူကိုကျွန်တော်တို့နည်းနည်းချမ်းချမ်းယုံကြည်ပါတယ်။ကြီးကျယ်တဲ့ဇာတ်လမ်းတွေကကဘာကိုပြောင်းလဲစေနိုင်ပါတယ်။ခန်းထားတဲ့ဇာတ်ကြောင်းတွေကတစ်ဆင့်ကျွန်တော်တို့လူဖွဲ့စည်းနဲ့ယဉ်ကျေးမှုကိုအရေးကြီးတဲ့အရာတွေကျွန်တော်တို့ပေးနိုင်တယ်လို့ယုံကြည်ပါတယ်လို့ Apple ရဲ့အမှုဆောင်ချုပ်တင်ကုတ်ကပြောကြားခဲ့ပါတယ်။အပေးရဲ့ဝန်ဆောင်မှုမိတ်ဆက်အခမ်းအနားကိုဟောလိဝုဒ်မှနာမည်ကျော်များဖြစ်တဲ့ writer Steven Spielberg ရုပ်သံအစီအစဉ်မှု Oprah Winfrey တရုတ်ဆောင်များဖြစ်တဲ့ Jennifer Aniston Reese Witherspoon စတီကာရဲတို့တက်ရောက်ခဲ့ပါတယ်အပေးကရုပ်သံအစီအစဉ်နည်းငယ်ကိုမိတ်ဆက်ခဲ့တော့လေအပေးနဲ့ဆောင်ရွက်နေတဲ့ writer များမှာ Octavia Spencer JJ Abraham Jason Momoa Alice Shea Marlon တို့ပါဝင်နေပါတယ်အပေးရဲ့အစီအစဉ်တင်များကိုအပေး TV Mobile ဆော်ဝဲမှတစ်ဆင့်ကြည့်ရှုနိုင်မှာဖြစ်ပြီးApple TV ဆော်ဝဲကို Smart TV များနဲ့ Roku, Amazon ရဲ့ Fire TV ကဲ့သို့သောဗီဒီယိုပလက်ဖောင်းများမှာရရှိနိုင်မှာဖြစ်ပါတယ်။ရင်းဝင်ဆောင်မှုရဲ့ကုန်ကျစရိတ်ကို Apple ကထုတ်ဖော်ခဲ့ခြင်းမရှိပါဘူး။ကမ္ဘာတစ်ဝန်းမှာ Apple ရဲ့ကိရိယာများကိုသုံးစွဲနေသူတန်း900ခန့်ရှိပြီးထိုအရှင်တွေကိုအသုံးပြုပြီး၎င်းရဲ့ဝန်ဆောင်မှုကိုခိုင်မာစေရန် Apple ကညှိနှိုင်းနေပါတယ်။ Apple ဟာမလ25ရက်နေ့အခမ်းအနားမှာ Apple New Plus Season 1ကိုလည်းမိတ်ဆက်ခဲ့ပါတယ်။တစ်လလင်း 9.99 ဒေါ်လာနဲ့အသုံးပြုနိုင်မဲ့ရင်းဝင်ဆောင်မှုဟာနာမည်ကျော်မဂ္ဂဇင်းများအပါအဝင်မဂ္ဂဇင်း300ကျော်နဲ့ Wall Street Journal အပါအဝင်အခြားသတင်းစာများမှာပါဝင်မှာဖြစ်ပါတယ်။ထို့ပြင် Apple ဟာ Apple Arcade လို့ခေါ်တဲ့ဂိမ်းဝင်ဆောင်မှု1ကိုလည်းမိတ်ဆက်ခဲ့ပါတယ်။ဂိမ်းတရာကျော်ကိုကစားနိုင်မဲ့ထို Season အားနိုင်ငံ150မှာအသုံးပြုနိုင်မှာဖြစ်ပါတယ်။အလဲပဲရုပ်တက်ရဲ့နေ့လည်ခင်သတင်းတွေကိုတိုက်ရိုက်ထုတ်လေတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးကြတဲ့အတွက်လည်းကျေးဇူးအထူးပဲတင်ရှိပါရစေ။တာယာအေဂျင့်နဲ့နေ့လည်လေးကိုပိုင်ဆိုင်နိုင်ကြပါသေးရှင်။